စာကလည်းတော့အချင်းတိတ်ခါလည်းကောင်းနှမျိုးခုကောင်းလိုက်တာကံပေါ့ဘယ်တတ်နိုင်ပါမလဲနှမျိုးခုကောင်းလိုက်တာလေတီပီတာကရောစရာတော့ယနေ့ညမန္တလေးမြို့ကပြန်ကြွလာတော့ရောစရာတော့ထန်တိုက်အုပ်ဖုံးကြီးနဲ့မိမိသွားကံတော့ဆုပ်တိုက်အုပ်ဖုံးကြီးကဝိနေမိတာယုံစရာတော့ဇာပနတရားပွဲအစီအစဉ်လျှောက်တော့တီပီတာကရောစရာတော့ကစာကလည်းတော့အချင်းတိတ်ခါလည်းကောင်းနှမျိုးခုကောင်းလိုက်တာကံပေါ်ဘယ်တက်နိုင်ပါမလဲဟုမိန်ကြတော်မူသည်ဝိနေမိတာယုံဆရာတော်သည်သာသနာတော်အတွက်အဖိုးတန်ကျန်းစာအုပ်မြောက်များစွာပြုစုရေးသားတော်မူခဲ့သည်ထိုဆရာတော်ပြုစုတော်သောကျန်းစာအုပ်များသည်ယနေ့ခေတ်စာချစာတင်တန်ဃာတော်များမရှိမဖြစ်လိုအပ်သောကျန်းစာများဖြစ်သည်ယနေ့ခေတ်စာချစာတင်တန်ဃာလောကတွင်ထိုဆရာတော်ပြုစုရေးသားထားသောကျန်းစာအုပ်များနှင့်ကင်းသောပုဂ္ဂိုလ်ဟူ၍ရှိလိမ့်မည်မထင်အတိအကျင့်ဘက်ဆုံမြင်ပါပြေဆုံးတော်မူသည့်သူတော်ကောင်းကြီးကိုသူတော်ကောင်းမှန်းမသိအကျန်းဖက်တက်ဖြတ်သူကိုတာမန်ကျန်းဖက်သမားဟုမဆိုနိုင်မဟာကျန်းဖက်သမားမဟာသူယုတ်မာဟုဆိုရပေလိမ့်မည်ထိုဆရာတော်ပြန်လုံတော်မူမူသည်မဲ့ပြန်လုံတော်မူသွားရတာသနာတော်တရက်လုံးအတွက်အစားထိုး၍မရနိုင်သောကြီးမားသောဆုံးရှုံးမှုကြီးတစ်ခုဖြစ်သည်တန်မိုးကြီးကြီးတွေဆုံးရှုံးနေရပြီ